တေးချပိတ်တာများအားလုံးမင်္ဂလာပါကျွန်တော်အခုကြိုတင်တတိထားရှောင်းကျင်ပါဆိုတဲ့ခြေပုံကျွန်တော်ဆိုပြချင်ပါတယ်နားကြည့်ပါအစာမတော်တလုံးအသွားမတော်တလန်းဘယ်လောက်တော်ပါစေဘယ်လောက်တပါစေတစ်ချက်မာရနဲ့တသေးလုံးဘဝပြတ်သွားနိုင်တယ်နော်တွေးမယ်နော်ငါပါရှိတယ်နော်ငါစားတာတဲ့နေရာသာပေါင်းကမဲ့သွားမရောနဲ့အချောင်းသမားအပေါင်းသိမလုံနဲ့ဝေးဝေးရှောင်းမနော်လူတိုင်းကိုမယုံနဲ့အမြဲတည်းရှိပါအနော်ရှေးတစ်မျိုးကွယ်ရတစ်မျိုးပြောတတ်တဲ့သူကိုဂုံတိုက်တဲ့မြေခွေးလို့ခေါ်တယ်ကျိုးတင်သတိရှောင်ကျင်နော်ချစ်တယ်ဆိုစကားပြောကအညာစားရှောင်းပုံတတ်တယ်ထွက်သွားတတ်တယ်ကိုချစ်သူလေတတိထားဝစိတ်ပြောင်းနိုင်တယ်နော်အပြောင်းလဲလွယ်တဲ့စိတ်မျိုးစိတ်မချနိုင်တဲ့ခစ်ဆိုအမီးကျရင်အမီးစားမယ်ကောင်းချက်ကောင်းစားမယ်ကြောက်ဖို့ကောင်းတဲ့ရှောင်းကျင်နော်စာမတော်တလုံးအသွားမတော်တလန်းဘယ်လောက်တော်ပါစေဘယ်လောက်တပါစေတစ်ချက်မာရနဲ့တသေးလုံးဘဝပြတ်သွားနိုင်တယ်နော်တွေးမယ်နော်ငါပါရှိတယ်နော်ငါစားတာတဲ့နေရာသာပေါင်းကမဲ့သွားမရောနဲ့အချောင်းသမားအပေါင်းသိမလုံနဲ့ဝေးဝေးရှောင်းပါနော်လူတိုင်းကိုမယုံနဲ့အမြဲတည်းထားပါအနော်ရှေးတစ်မျိုးကွယ်ရတစ်မျိုးပြောတတ်တဲ့သူကိုဂုံတိုက်တဲ့မြေခွေးလို့ခေါ်တယ်ကျိုးတင်သတိရှောင်ကျင်နော်ချစ်တယ်ဆိုစကားပြောကညာစားရှောင်းပုံတတ်တဲ့ထွက်သွားတတ်တဲ့ကိုချစ်သူလေတတိထားဖို့စိတ်ပြောင်းနိုင်တယ်နော်အပြောင်းလဲလွယ်တဲ့စိတ်မျိုးစိတ်မချနိုင်တဲ့ခစ်ဆိုအမီးကျရင်အမီးစားမယ်ကောင်းချက်ကောင်းစားမယ်ကြောက်ဖို့ကောင်းတတိထားရှောင်ကျင်နော်ကျိုးတင်တတိရှောင်ကျင်နော်တိတ်ချပိတ်တာများအားလုံးကြည့်တင်ပါတယ်ကျွန်တော်ဆိုတာမှားတယ်ရှိလဲခွင့်လွှတ်နားလဲပေးပါကျွန်တော်ခုပဲရေးစပြီးပရိသတ်တွေအတွက်တင်ပြရလဲပါတယ်ချပိတ်တာများအားလုံးကျမ်းမာချမ်းသာကြပါစေ